ချီနှောင်မိသောကျူရီဖြတ်လို့မရသူခံစားရပါတယ်အသက်တမျှရင်မှာချစ်ခဲ့တာပါအထက်ထက်ခါကအရှုံးထားလို့မုံမသွားရဲ့သူပါ